ตัวละนี่แหละนี่ถามมาสิทธิ์ใส่ลงมาไม่ผิดอู้ว่าสุดลาได้อลุญญ์เนี่ยลาจาได้หลูดิอลุญญ์เนี่ยลาได้อลุญญ์เนี่ยลาไปเตียงน่ะปูกัดไปแล้วลาได้ซิซิได้เฉิงลาไปเตียงเดียวโพซะบ่เนาะโหคว่ยว้าได้สุดแล้วนี่ถามไม่ตุ้ยได้ ยันทั้งหลายเลยไปกาบอจันนโรฮอนด้าฟิตซีเดอร์ลูเซียเราไปเที่ยวเลยไปเที่ยวว่าเราจันนโรตัวยันมาวิดีโอมาด่าในชีเลยทำยุลีเดชินี่เนี่ยบอกมาลูมาที่ยองกันเนี่ยไปตัดไปแล้วลูเอร์กูกูนั่นเนี่ยนี่ท่าเดียมีนี่ดิลูรียาเลยแบบมีอะไรยันนี่เราไม่เชื่อว่าสูบไม่เลยว่าเอามาลูยันเนี่ยป่าวมาสูบลูยันเนี่ยตัวไปแล้วตะกูมาตัวกูมาถ้าจะมาลูจันนโรนี่เนี่ยก็ดิเลชิจันนโรดินียาวยาวละเลยดิการจ้างยาเลยเว้โอ้นั่งเงาสุยานี่เนี่ยบอ
ဆက်လီရက်တော့၎င်းတလားတော့၎င်းပိတ်လိုက်ပိတ်လိုက်တဲ့ခါကျမှကျွန်တော်တို့အနေနဲ့ဒါကဟိုပြန်လဲပြီးတော့ဟိုထိန်ချုံမဲ့အပိုင်းတွေလည်းပဲအများကြီးပဲဟိုဘယ်လိုပြောမလဲလိုက်ပြီးတော့ဗိုလန်တီယာလုပ်ပြီးတော့ကုနေရမယ်ဟာဓာတ်ဆိုင်ရင်ကျွန်တော်တို့ဟိုပြန်လဲပြီးတော့ထိန်ချုံလို့နိုင်မယ်အကောင်းဆုံးထိန်ချုံလို့နိုင်မယ်နီလန်ကတော့ပိတ်ချလိုက်မှဒါအကောင်းဆုံးထိန်ချုံလို့နိုင်မယ်လို့ကျွန်တော်တို့မြင်ပါတယ်ဒီရရှိကိုရောက်သွားတဲ့ဘွေက passport လေးထုတ်ထားမယ်ဒီရရှိကိုရောက်သွားတဲ့ဘွေက passport လေးထုတ်ထားမယ်ကိုနိုင်ငံကိုပြန်လာတဲ့အခက်ခဲနဲ့ပြန်လာတဲ့နိုင်ငံသားတွေပေါ့နော်ဟိုကိုချင်းမဆာလို့လည်းပြောတာမဟုတ်ပါဘူးဒါပေမဲ့လို့အခုဒီမှာတာဝန်ထမ်းနေတဲ့ဝန်ထမ်းမိသားစုတွေဆိုလို့ရှိရင်လည်းသူတို့ဒီတည်းကနေပြီးတော့အိမ်ပြန်သွားတဲ့အခါကျရင်ကျမတို့မျိုးတွေကိုဝင်ရတာပဲပြီးတော့အခုဟိုဘက်ကနေပြီးတော့ပြန်လာတာလည်းယောဂရှိတာမရှိတာဆိုတာအပူချိန်တိုင်းတာတစ်ခုတည်းနဲ့မဖြစ်နိုင်ဘူးပေါ့နော်မဖြစ်နိုင်ဘူးအဲ့တော့ကျမကြီးဆောင်ရှားမှုတွေကလည်းအများကြီးလိုပဲအဲ့တော့ကျမတို့အနေထားကတော့ဒီမျိုးကံတွေတအားစိုးရိမ်နေတယ်ရှင်ဒီတရားဘောကတော့ဒီတရားဘောကနေဖြတ်လာမဲ့လူရောဒီခိုးပေါက်တွေကနေဝင်လာမဲ့လူတွေရောတကယ်ထိထိရကိုထိန်းချုပ်ပြီးတော့ပိတ်ချစေချင်တာတကူကတော့တော်တော်ဆန္ဒတွေတင်းနေကြပါတယ်ဟုတ်ကဲ့ဟို MOU လို့သားတွေပေါ့နော်ပြန်လာတဲ့ပုံမှာတော့ကျွန်တော်တို့ကကိုချင်းစားတယ်သူတို့လည်းသူတို့အမိမေကိုပြန်လာခြင်းပဲဒါပေမဲ့ဒီမှာလက်ရှိကျမ်းမာရေးဆောင်ချက်မှုပုံစံနဲ့ရတော့ခြေဆိုင်ဖြစ်ပြီးတော့ဝင်နေဆိုတာမဖြစ်နိုင်ဘူးအဲအဲ့လိုအနေထားမှာကျွန်တော်တို့မြောက်ဦးမျိုးကဂျားကန်မျိုးတစ်မျိုးလို့ဂျားကန်ဖြတ်သန်းတဲ့မျိုးတစ်မျိုးလို့ဖြစ်နေတယ်အခုအဲ့ဒီမျိုးတွေကလူတွေကလည်းလက်ရှိဘယ်သူရှိမှဘာပါလာမလဲနောက်ပြီးတော့လာတဲ့လူတွေကစီကံပိုင်းစီကံပိုင်းမှာလည်းတော်တော်အားနေတာတွေတွေ့ရတယ်အဲ့တော့ကျွန်တော်တို့မြောက်ဦးမျိုးပေါ်ကခုသွားမယ်မှပကူးသွားမယ်လို့ ਆ လဲပကူးကိုတန်းသွားစေချင်တယ်ဒါပေမဲ့တန်းသွားဖို့လဲဒီကတာဝန်ရှိတဲ့လူတွေကဟိုမော်လမဲဆိုမော်လမဲစီစဉ်ပေးထားတာတွေတွေ့ရတယ်ဒါပေမဲ့အဲ့ဒီကနေပြီးတော့ဖောက်ဖောက်ပြီးတော့လူတွေကကျွန်တော်တို့မြောက်ဦးမျိုးတွေကိုဖြတ်ပြီးတော့ခုလက်ရှိမြောက်ဦးမျိုးတွေမှာလဲတော်တော်များများဝင်ရောက်နေတယ်ဒီလက်ရှိဟိုစာဆစ်ဆဲတဲ့အပိုင်းမှာလဲဒီယောဂါဟိုဒီလူမျိုးအပူချိန်တိုင်းတာလေးတစ်ခုတည်းနဲ့ဒီဘက်နဲ့လွတ်ပေးလိုက်တယ်ဒီလူကနောက်ဘယ်ချိန်မှဘာဖြစ်မယ်ဆိုတာလဲမပြောနိုင်ဘူးခုမနေ့ကဆိုရင်ကျွန်တော်တို့မြောက်ဦးတစ်မျိုးလုံးမအိတ်ရဘူးလူနာတယောက်ဈေးုံရောက်နေတယ်ဆိုတော့ဒီကနေပြီးတော့ဟောနောက်ပြီးတော့မှည7နာရီ9နာရီတရင်ညမှဒီလူနာ negative ပါဆိုတော့မှအားလုံးအိပ်ပျော်ရတယ်ကဲသူတို့အဲ့တော့အားလုံးလည်းစိတ်ကြမ်းစာကြင်နေတယ်အခုနိုင်ငံတော်ဆိုရအနေနဲ့နိုင်ငံတော်ကနေပြီးတော့ဒီတရားကြီးကိုဘယ်အချိန်ထိဖွင့်ပေးမှာလဲအတိုင်းနာတစ်ခုထိကျွန်တော်တို့အဲ့ဒါကိုသိကြတယ်အဲ့တော့မှကျွန်တော်တို့ volunteer တွေအနေနဲ့လည်းကျွန်တော်ကဘယ်လိုအစီအမံနေနဲ့အစိုးရကိုဘယ်လိုကူညီရမလဲကျွန်တော်တို့ကတော့လုပ်နေတယ်ဒီမှာလည်းဝင်နေတယ်ဆိုရင်ပလိုင်းပေါက်နဲ့ခါးကောက်တို့ဖြစ်နေမယ်အဖြစ်မျိုးကျွန်တော်တို့မျိုးလို့ပါ